Mizima Breathemia, Alan Mamingla, General Mizima Diviga, Breathemia, assisting Gamma Yazago, Yagu Tolin Piata Pele Shiama, Yakuchin on Holy Piata Page in a Puer Canagaro, Miadi Daloni and Yama Puin Kere, B2HD, Premier Flagship BC Story, Grand Opening Puer Canab, Shibarakamia. Okay, but the Puer Canago, Chirongan and Bidoma, Breathemia, the Kulu, where Tolin Piata Pele Barakamia. B2HD Yavono, the Taru IS well pay over in Zain Sita. A Dinka Rolling, Turo Kaliris Rali, who go by Ichinkozi Shijarevono, the Jansa Mamahobu, who Yochenda Amaro, Godatami, Papiachines around near Lilare. But Turo Piachin, however, and now Gandhi Viro, Pambu Bede, who look at them Yabo. အဲ့လိုမျိုးပဲဥမာလေတခြားဂျန်နဲ့မိဘတွေကိုလည်းလေအဲ့လိုမျိုးတော့တိုက်တွန်းခြင်းပါလေ ဒီလုပ်ငန်းဥတည်အောင်ဆက်နွယ်နေပြီလေနေပေါ်မြစွာရုပ်ရှင်လုပ်ငန်းထုတ်လို့သူလှုပ်လာတယ်နောက်ပြီးတော့ဒီလုပ်ငန်းနဲ့ပတ်သက်လို့သူတာဒီလုပ်ငန်းလှုပ်တယ်ဆိုတော့အကြောင်းပြောတယ်လေပြောတယ်အစိတ်ဝင်စားဖို့ကောင်းပါတယ်ဟောဆိုတော့ဆက်ဆက်နေတာပေါ့ဝါသနာလဲပါတယ်ဆက်ဆက်တယ်နောက်ပြီးတော့တကယ်တမ်းဒီဘက်ခင်မှာကွန်ပျူတာလူတိုင်းတော့သုံးနေတာကလေးတိုင်းသုံးကြတယ်ဟိုလုပ်ငန်းတ
ဖြစ်တယ်ဆိုတော့ တခုတည်တာပေါ့ ဒီနေ့ ပွဲရတော့ ကျွန်တော်တို့ဒီ B2HD ရဲ့ တတိယဆိုင်လည်းဖြစ်တယ် ပြီးတော့ပမာပြီးမှာ ပထမဆုံးဖြစ်တယ်ဒါ Flagship Store Flagship Store မှာကျွန်တော်တို့ဒီဟိုမှာ phone တွေပါတွေဝယ်မယ်ဆိုလို့ရှိရင် phone ကစမ်းလို့ရတယ် laptop တွေဆိုလည်းစမ်းလို့ရတယ်ဗျာ ကျွန်တော်တို့ PC မှာကျတော့အဲ့လိုမရှိဘူး ကျွန်တော် PC ဝယ်မယ် customer တွေအတွက်ကအဆင်ပြေအောင် ကျွန်တော်တို့ဒီနေ့ ဒီ ဘောနော် ဒီ register ဘုံဘောနဲ့ ကျွန်တော်တို့တက်တော့အတွက်ကဒါ experience ပူလေးရှိတယ် experience corner လေးရှိတယ်ဆိုတော့ဒီ PC တွေတခုချင်းစီကိုမဝယ်ခင်စမ်းလို့ရမယ်ခွင့်ရရှိပါမယ်ပြီးတော့ဒါ flagship store ဖြစ်တော့ဒါ premium ဒီ one stop service ကောက် area လေးပါတယ်ပေါ့နော်ဆိုတော့ဒီနေ့စိုင်းပွင့်ပွင့်တဲ့အတူဒါ အာနောက်ပြီးလို့ရှိရင်ဘရန်တစ်ခုချင်းစီရနေပြီးတော့ကျွန်တော်ပေးတဲ့ပရိုမိုးရှင်းရှိပါတယ်အဲ့ဒါလေးတွေအသေးစိတ်ကတော့ကျွန်တော်Facebook မှာလည်းလေ့လာလို့ရတယ်ဆိုတော့ကျွန်တော်PC လုံးစင်မယ်ဆိုလို့ရှိရင် အဲ့ကျင်းကတော့ဒီကဖိတ်လို့ပေါ့เนาะအဓိကကတော့ဖိတ်လို့ရဒီ B2A စီမှာကျွန်တော်ဝယ်နေရ၄နှစ်လောက်ရှိပြီပေါ့เนาะအဲအဲကြာဟိုပရိုမိုက်ကတ်စတမာဖြစ်နေလို့သွားလဲဖိတ်တော့ရောက်လာတာပါအဓိကကတော့ဒီမှာဝယ်တာဘရန်ဒ်စစ်စစ်ပေါ့เนาะကွာလီတီစစ်စစ်ကောင်းကောင်းရတယ်အဲ့အဲ့တော့ကြောင့်ပါ ဒီ insane
ဒီကျွန်တော်ဘီဂျီဘာမစ်ကိုဘာမစ်ကိုမိုဘိုင်းလေးဂျန်မှာတော့ဒီမြန်မာပြည်မှာတော်တော်လေးကိုနာမည်ကြီးအတင်းတင်းပါပဲအဲ့အတွက်ကြောင့်သူတို့ကအီးစပေါ့ဒီဗီရှင်ကိုလာပီယူဂျီဒီဗီရှင်ကိုလာမယ်ဖြစ်တဲ့အတွက်ကျွန်တော်တို့နဲ့လက်တွဲသွားဖို့လို့ရှိရင်နောက်ပိုင်းဟိုပြိုင်ပွဲကြီးအများကြီးရှိတယ်အဲစီးပြိုင်ပွဲလည်းရှိတယ်အဲ့အတွက်ကိုကျွန်တော်အင်စင်းစီတန်အနေနဲ့ဆက်ပြီး
ပြည်သူများခင်ဗျာပြည်သူများအခုသင်မြင်ကြရတဲ့ပွဲခန်းဆိုရင်တော့ B2HD ရဲ့ Grand Opening ပွဲခန်းပဲဖြစ်ပါတယ်ခင်ဗျာဒီပွဲခန်းကိုတော့ B2HD ရဲ့ customer တွေကနေပြီးတော့မှဂုဏ်ယူဆောင်တဲ့တယောက်ခဲ့ကြတာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မီဇီမာ TV ကိုစောင့်မျှော်အားပေးကြတဲ့ပြည်သူတယောက်ချင်းစီကိုအထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်အစီအစဉ်များကိုလည်းအားပေးကြပါအောင်လို့ပြောကြရင်းနဲ့ယခုအစီအစဉ်များနဲ့မှနှုတ်ဆက်လိုက်ပါတယ်ခင်ဗျာပြည်သူများအားလုံးပဲထာဝရပျော်ရွှင်ကြပါစေခင်ဗျာ